ဟုတ်နေညီမလေးတယောက်သူမေးပြီးထားတော့ရှိရတွေ့ရ laptop မှာ recording လုပ်တဲ့အတန်တိတ်ပြီးမကောင်းလို့အခြားဖုန်းနဲ့ recording လုပ်တဲ့အတန်နဲ့နှစ်ခုကို match လုပ်ရအခက်အခဲဖြစ်တယ်အဲ့ဒီ match လုပ်ပုံလုံးမျိုးပြောပြပြပါဆိုတော့ဒီဗီဒီယိုကျွန်တော်အဲ့ဒီ match လုပ်ပုံလုံးနဲ့ဗီဒီယိုနဲ့အားလုံး live group လုပ်ပြီးကျွန်တော်ပြပြမယ် okay ဒီဥစ္စာကျွန်တော်ဒီကျွန်တော် PC ကို recording လုပ်တဲ့ဥစ္စာ automatic အတန်ပါတဲ့ဥစ္စာပါနော်ကျွန်တော်တီးတန့်ကျွန်တော်ဖုန်းနဲ့ကျွန်တော်ဒီ recording လုပ်ထားတဲ့အတန်နဲ့ရှိအဲ့အတန်နှစ်ခု match လုပ်ပုံလုံးနဲ့ကျွန်တော်ပြပြပေးဖြစ်ပါတယ်အဲ့ဒီညီမလေးဒီပုံအတိုင်းပါပဲသူရဲ့ဒီ system မှာပါတဲ့ audio အတန်နားထားတဲ့အဆင်ပြေတဲ့အတွက်ကြောင့်သူ mic တီးတန့်တစ်ခုနဲ့ recording လုပ်တဲ့အဲ့ဒီနှစ်ခု match လုပ်ပြီးပါဆိုတော့ကျွန်တော်ဒီမှာလုပ်ဖို့လုံးနဲ့ကျွန်တော်ပြပြပေးဖြစ်ပါတယ်ပြီးလို့ရှိရင်ကျွန်တော်ဒီနှစ်ခု select လုပ်ပြီးကျွန်တော်နည်းနည်းလေး switch ချလိုက်ပြီးလို့ရှိရင်ကျွန်တော်ဒီအတင်းအဆောင်လုပ်မဲ့အတွက်ကျွန်တော်ဒီမှာနေရာအလွတ်ထားရမယ်ပြီးလို့ရှိရင်ကျွန်တော်ဒီနှစ်ခု select လုပ်ပြီးဒီမှာ plus icon ရှိရတကယ် figure 9ဆိုလို့ဒီဖက်မှာ plus icon ရှိအဲ့ဒီ plus icon တစ်ချက်နေပြီးတော့ပါတစ်ချက်နေပြီးတော့လို့ရှိရင်ကျွန်တော်ဒီဥစ္စာတစ်ချက်ကြည့်မှာပေါ့နော်ကျွန်တော်ဒီအဆက်နဲ့ဒီအဆက်နဲ့လွဲနေဒီဥစ္စာလွဲနေဥစ္စာတဲတဲလေးဖြစ်အောင်ကျွန်တော်လုပ်ပြီးသွားမယ်အဲ့တော့ကျွန်တော်ဒီဥစ္စာတစ်ချက်ချမယ်ပြီးလို့ရှိရင်ဒါလေးကျွန်တော်တစ်ချက်နေပြီးမှဒီဘက် switch ချလိုက်မယ်ဒီဘက် switch ချရရပြီလားဆိုတိတ်ပြီးမရသေးကျွန်တော်နောက်ထပ်ကျွန်တော်ချက်သွားမယ် okay ဒီလိုချက်သွားပြီးပြီကျွန်တော်ချက်ကြည့်မယ် okay ဘောနော်ကျွန်တော်ဒီဥစ္စာနည်းနည်းလေးလိုအပ်သေးတယ် okay ဒီလောက်ဆိုအားလုံးအဆင်ပြေသွားပြီနော် okay အဆင်ပြေသွားခဲ့ပြီဆိုကျွန်တော်ဒါပြန်တစ်ချက်ပြန်ဒီလိုလုပ်ပြီးမှကျွန်တော်ဗီဒီယိုကိုကျွန်တော်ဒီကနေ့စထားတဲ့အတွက်ကြောင့်ကျွန်တော်ဒီဖက်ဥစ္စာ test audio ဖြစ်တယ်ကျွန်တော်ဒီဖက်စထားတဲ့အတွက်ကြောင့်ကျွန်တော်ဒီဥစ္စာနှစ်ခုလုံး select လုပ်ပြီးမှကျွန်တော်ဒီဥစ္စာကျွန်တော်ဒီမှာဒီ select ကျွန်တော်တစ်ချက်ဖြတ်သွားရတယ်ဒါမှမဟုတ်ကျွန်တော် keyboard က S တစ်ချက်နေပြီးမှဒီကို select လုပ်ပြီးမှကျွန်တော်ဒီ keyboard က delete button တစ်ချက်နေပြီးသွားလို့ရတယ်ပြီးလို့ရှိရင်ဒါကိုဒီပုံစံလုပ်ပြီးမှဒီမှာ shift လုပ်တော့ပြီးလို့ရှိရင်ကျွန်တော်အတန်နှစ်ခုဖြစ်နေဒီအတန်နှစ်ခုလုံးတညီတည်းဖြစ်သွားခဲ့ဒါပေမဲ့ပို့ပြီးကောင်းသွားအောင်ဆိုမှဒီ system ရဲ့ recording လုပ်တဲ့ audio ကျွန်တော် silent လုပ်ပြီးတော့အဲ့ silent ကျွန်တော် right click တစ်ချက်ထောက်မယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာဆိုလို့ရှိရင် silent audio ဆိုပြီးရှိရဒီဥစ္စာတစ်ချက်လုပ်ပြီးသွားလို့ရတယ် silent လုပ်လိုက်ရင်ဒီပုံစံဖြစ်သွားခဲ့မယ်ပြီးလို့ရှိရင်ကျွန်တော် back ချက်ပြန်ဆုပ်ပြမယ်တကယ်လို့အဲ့လို silent လုပ်အခက်အခဲရှိရဆိုလို့ရှိရင်ကျွန်တော်ဒီအပေါ်တစ်ချက်နေအပေါ်ဆိုပြောင်းမယ်ပြီးလို့ရှိရင်ကျွန်တော်ဒီဥစ္စာဒီလိုအပေါ်ရွှေ့ပြီးဒီလိုတစ်ခါတည်း off လုပ်ပြီးသွားလို့ရအဲ့လိုမှမလို့ချင်ဘူးဆိုကျွန်တော်ဒီချက် right click တစ်ချက်ထောက်ပြီး split audio and video ရှိဒါလေးချက်နေတဲ့ရှင်ကျွန်တော်ဒီမှာအားလုံးကနှစ်ခုဖြစ်သွားခဲ့တဲ့အတွက်ကြောင့်ဒီဥစ္စာတစ်ချက်ထောက်ပြီးမှ keyboard က delete ဘောလို့နေပြီးတော့ရတယ်ဒါကြောင့်ကိုကျွမ်းကျင်အတိုင်းလုပ်ပြီးတော့ရပါတော့ okay ဒီပုံစံအတိုင်းပြီးတော့ခဲ့ပြီဆိုလို့ရှိရင်ကျွန်တော်ဒီအတန်တစ်ချက်နားထောင်မယ်ဆိုလို့ရှိရင်နည်းနည်းလေးကျွန်တော်ဒီဘေးနားဒီတချင်းတယ်ဒါမှမဟုတ်ကားတော့အတန်ပါတဲ့ noise တွေပါနည်းနည်းပါရှိအဲ့ noise remove လုပ်ဖို့အတွက်ကျွန်တော်တို့အလွယ်ကူဆုံးဖြစ်အောင်ကျွန်တော်ဒီ audio effect တစ်ချက်နေပြီးမှကျွန်တော်ဒါလေးတစ်ချက်ဒီမှာပေါ့နော် noise remove ဆိုတာလေးရှိရတကယ်ကျွန်တော်အတန်တိုးလဲကျဲလဲဖြစ်လို့ဆိုဒီဥစ္စာကျွန်တော်တစ်ချက်တည်းတညာထည့်သွားမှာပေါ့နော်ကျွန်တော်ဒီမှာအတန်တကယ်တုံခါမှုလုပ်ချင်တဲ့ဘာညာအားလုံးရှိတယ်ကျွန်တော်တကယ် recording လုပ်တဲ့အတန်တုံခါမှုဘာညာဖြစ်သွားခဲ့ဆိုကျွန်တော်ဒီအားလုံး adjust လုပ်တော့ရတာပေါ့နော်ကျွန်တော်ဒီဥစ္စာကျွန်တော်တစ်ချက်ထည့်သွားမယ်တစ်ချက်ထည့်တော့မှကိုယ်နားထောင်ပြီးသွားကြည့်ပါတကယ်တော့တကယ်ကိုယ့်အတန်ဘလို့ဖြစ်နေတစ်ချက်နားထောင်ပြီးသွားပါတကယ်လို့ကိုအသက်ရှူတဲ့လေတန်းဘာညာပါနေသေးတယ်ဆိုလို့ရှိရင်ကျွန်တော်ဒီမှာဆိုရင်အားလုံး increase လုပ်ပြီးတော့ရကိုအားလုံးချိန်ပြီးတော့ရတယ်ဒီ step အားလုံးဒါလည်းတော့ပေါ့မှာတကယ်လို့ဒီ video editing software ကျန်တက်ခဲ့တယ်ဆိုလို့ရှိရင်ကျွန်တော်ရှိမှာဝယ်ယူပြီးသုံးနေပါတယ် free ဥစ္စာလည်းဒီ online မှာအများကြီးရှိရကျွန်တော် download ဆို free ဥစ္စာ use လုပ်လို့ရတယ်ဒါပေမဲ့ free ဥစ္စာ watermark ပါတယ်ပြီးလေးတဲ့အတွက်ကျွန်တော်ရှိမှာဝယ်လို့ရှိရင်ကျွန်တော်ဒီကောင်ရဲ့ key တွေပါအားလုံးကျွန်တော်ပေးတယ်ပြီးတော့တစ်ခါဝယ်လို့ရှိ lifetime အတွက် use လုပ်လို့ရတဲ့အရင်အဆင်ပြေတယ်ဒီ video editing တစ်ခုထဲနဲ့ကျွန်တော်ဒီ recording လုပ်လို့ရတယ်အခုကျွန်တော် recording လုပ်နေဆိုတော့ကျွန်တော်ဒီမှာပေါ့နော်ဒီဥစ္စာနဲ့ recording လုပ်နေပါတယ်ကျွန်တော်ဒီ software မှာပါတဲ့ဥစ္စာဒီမှာ recording ပါတော့အခုဒီဥစ္စာကျွန်တော်ပြလို့မရအောင်ကျွန်တော် recording လုပ်နေအတွက်ကြောင့်ပေါ့နော် okay ပြီးတော့ this step ပြီးတော့ခဲ့ပြီဆိုအားလုံးကျွန်တော်ဒီဖြတ်တက်ရေးဖြတ်မတက်တက်တကယ်ကျွန်တော်ဖြတ်ဖို့ဘာညာဆိုကျွန်တော်နေထားလိုက်တော့ကျွန်တော်ဒီနားကျွန်တော်ဖြတ်ဖို့လိုအပ်တဲ့ဆိုလို့ရှိရင်ကျွန်တော်ဒီဥစ္စာတော့တစ်ချက်လုပ်ပြီးမှဒီ delete button တစ်ချက်လေးပြီးတော့ရတယ်တကယ်ဒီဥစ္စာဟာတဲ့ဥစ္စာကျွန်တော်ဒီမျိုးပေးဖို့ရအခက်အခဲဖြစ်တယ်ဆိုလို့ရှိရင်ကျွန်တော်ဒီနေ့မှာတန်လိုက်ရှိဒီတန်လိုက်ဒီလိုလေးလုပ်လိုက်ပါဒီလိုလေးလုပ်ထားလိုက်ပါပြီးလို့ရှိရင်ကျွန်တော်ဒီအရှိသွားမယ်ဆိုရင်အရှိမှာကျွန်တော်ဖြတ်တာရှိအောင်ဖြတ်လိုက်မယ်ဆိုလို့ရှိရင် automatic သူကဒီမျိုးပိတ်တော့ခဲ့တယ်ပြီးလို့ရှိရင်ကျွန်တော်ဒီနောက် translation ဘာညာကို stage translation ဘာညာအားလုံးထည့်တော့ရတာပေါ့နော်ကျွန်တော်တို့တစ်ချက်ထည့်ပြလိုက်မယ်ပြီးလို့ရှိရင်ကျွန်တော် play လုပ်ပြလိုက်မှာပေါ့နော်ချက်ကြည့်ရဘလို့လာပဲဆိုတော့ translation နဲ့အားလုံးအဆင်ပြေတဲ့ခေါင်းနဲ့ပြီးလို့ရှိရင်ကျွန်တော်ဒီမှာအခြားစာလို့ဆန်တဲ့ပတ်သက်ပြီးကျွန်တော်တို့အများကြီးရှိရပြီးလို့ရှိရင်ကျွန်တော်ဒီဗမာစာကိုကျွန်တော်ဒီ title ထည့်တော့မယ်ဒီကိုထည့်တော့မယ်ပြီးလို့ရှိရင်ကျွန်တော်စာတန်းထိုးတော့အားလုံး right ဖြစ်တဲ့ဒီ option နဲ့ပတ်သက်ပြီးလို့ရှိရင်ကျွန်တော်ဒီမှာဆိုလို့ရှိရင် video adjust site တွေပဲအားလုံး adjust လုပ်ပြီးတော့လို့ရတယ်ဒါပေမဲ့ဒီ video တင်ရခြင်းအကြောင်းရဲ့ပထမ step ကျွန်တော်ဒီ audio နှစ်ခုကျွန်တော် match လုပ်ဖို့လုပ်နေကျွန်တော်ပြောပြပြဖြစ်ပါတယ်ဒါပေမဲ့စကားမစတဲ့ကျွန်တော်တခါတည်းဒီခေါင်းထဲမှာတွေးတာမြည်နေကျွန်တော်ဒီဥစ္စာပါကျွန်တော်တခါတည်းလုပ်ပြတဲ့ဖြစ်ပါတယ်နော်ပြီးလို့ရှိရင် okay ဒီ video edit software ချက်နှစ်တက်ခဲ့တဲ့
လို့ဆိုရင်ကျွန်တော်ဒီ page messenger ဖြစ်စေဒါမှမဟုတ်လေကျွန်တော်ဒီ YouTube channel မှာကြည့်နေဆိုရင်ကျွန်တော် YouTube channel အောက်မှာဒီ Viber phone number ရှိရအဲ့ Viber phone နဲ့တစ်ဆင့်ကျွန်တော် contact လုပ်မှဒီဥစ္စာဝယ်ချင်တယ်ပြောလို့ရှိရင်ကျွန်တော်ဒီဘယ်လို download ဆွဲရမယ်ဘယ်လိုဒီဥစ္စာပြန်မဲ့လောက်သွားမှာဆိုတော့အစားပတ်သက်ကျွန်တော် video file ရှိ video 9 minute video ရှိအဲ့ဒီ9 minute video ထည့်ပေးတယ်ဘယ်လို download ဆွဲရဘယ်လိုသွားမယ်ပြီးကျွန်တော် link ရဲ့ key ရဲ့အားလုံးကျွန်တော်ထည့်ပေးရပါတော့ဘာမှ save စရာမရှိဘူး okay ဒီဗီဒီယိုဒီလောက်ပဲကျွန်တော်အားလုံးကိုကျွန်တော်ကျေးဇူးတင်ပါတယ် okay နောက်တစ်ခုကြံခဲ့တယ် export လုပ်ဖို့လို့နေကိုကျွန်တော်တစ်ခါကျွန်တော်ပြပြဖြစ်ပါကျွန်တော်ဒီမှာ export ဆိုတာလေးကျွန်တော်တစ်ချက်နေမယ်ပြီးကျွန်တော် local file တစ်ချက်ရွေးမယ်တကယ်လို့ local file ရွေးချင်ဆိုရင်ကျွန်တော်ဥစ္စာတခြားဆိုရွေးပြီးတော့လေဒါပေမဲ့ local file ရွေးပြီးတော့အကောင်းဆုံးဖြစ်တယ်ကျွန်တော် PC မှာ desktop မှာအရင်ဆုံး save လုပ်ပြီးမှကျွန်တော်ကိုကြိုက်တဲ့နေရာတော့ upload လုပ်ပြီးတင်တော့ရကျွန်တော်ပြီးလို့ရှိရင်ကျွန်တော်ဒီနေရာအများကြီးရှိရတချို့ဒီ480 720p ရှိရဒါပေမဲ့ကျွန်တော် YouTube channel အတွက် page အတွက် online မှာတင်ပြီးတော့မှဆိုရင်တော့တစ်တညာရှိတဲ့ HD ကိုလည်း export လုပ်တဲ့ ASAP ကောင်တခြားတင်လို့ရှိရင်ကျွန်တော်ချီလေးနဲ့မလားအဲ့ဒါကြောင့်တစ်တညာရှိတဲ့ quality နဲ့လုပ်ပြီးတော့ပါပြီးလို့ရှိရင် next ဆိုတစ်ချက်တော့ပါပြီးလို့ရှိရင်ဒီနေရာကျွန်တော်အရေးကြီးဆုံးကျွန်တော်ပြောပြမယ်ကျွန်တော်ဒီ page မှာ video တင်နေဖြစ်စေ YouTube channel video တင်နေဖြစ်စေဒီနေ့မှာကျွန်တော်တခါလေ title လို့အတိအကျရေးပြီးတော့ကျွန်တော် YouTube channel မှာတင်မဲ့ title ကျွန်တော်ဒီ video တက်ဆန် title ဒီမှာတစ်ချက်ရေးပြီးသွားပြီးမှဒါနဲ့ဒီ title အတိုင်းရေးပြီးတင်သွားတာ account speed ဒါမှမဟုတ်ဒီနေ့ title တစ်ခုထည့်လိုက်တဲ့ video ဒီ Facebook page မှာတင်တဲ့ခါဖြစ်စေဒါမှမဟုတ်အခြားသောဒီ online တစ်ခုမှာတင်တဲ့ခါဖြစ်စေတင်တဲ့ခါဒီ title ချင်းလွဲနေလို့ရှိရင် video ranking နည်းနည်းအောက်ကျတာပေါ့သူများဥစ္စာ video ထိရတယ်ကို video ထိမရအဲ့ဒါကြောင့်မို့ကျွန်တော်ဒီနေ့မှာအားလုံး setup လုပ်ပြီးတော့ဘလို့ကျွန်တော်ပြောပြလို့ရှိရင် finish ဆိုနေလို့ရှိရင်တော့အားလုံး save ဖြစ်တဲ့ခါကျွန်တော်စာ RAM မှာဒီ30ကျော်တဲ့အတွက်ကျွန်တော် 32K ကျော်ကျွန်တော်ဒီ10 minute video export လုပ်ရင်10 minute နဲ့ဒီ30 second လောက်ပဲကျွန်တော်ပြောမစင်အာနာကို9 minute ပေါ့နော် okay ဒီနေ့ဒီလောက်ပဲအားလုံးကျွန်တော်ကျေးဇူးတင်ပါတယ်